ကမ္ဘာတစ်ဝှမ်းမှာရှိတဲ့နိုင်ငံအများပြားမှာကိုယ်ဝန်ဖြတ်ချခြင်းဆိုင်ရာကန့်သတ်ချက်တွေကိုဖြေလျှော့ပေးခဲ့ပေမဲ့အမေရိကန်ပြည်ထောင်စုမှာတော့မတူတဲ့လမ်းကြောင်းတစ်ခုစီကိုဦးတည်နေပါတယ်။ Conservative တွေကြီးစိုးတဲ့တရားရုံးချုပ်ဟာ15ဘတ်သက်တမ်းရှိနေတဲ့ကိုယ်ဝန်ဖြတ်ချခြင်းကိုတားမြစ်တဲ့2018 Mississippi ဥပဒေကိုဆက်လက်ကျင့်သုံးသွားဖို့တေချာသလောက်ရှိနေပါတယ်။ Federal ဥပဒေတွေမရှိသေးခင်ကအမေရိကန်တရားရုံးချုပ်ဟာအမျိုးသမီးတူဦးအတွက်တအိမ်အပြင်မှာအသက်ရှင်သန်နိုင်တဲ့ပုံမှန်အားဖြင့်ကိုယ်ဝန်22ဘတ်မှ24ဘတ်ကြားသရေသားဖြတ်ချခွင့်ကို1983ခုနှစ်ကတည်းကအာမခံပေးထားပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ဗုဒ္ဓနေ့ကနိုင်ငံရဲ့အစစ်မြင့်ဆုံးတရားရုံးချုပ်မှာအငြင်းကုန်တွေဖြစ်ပွားခဲ့ပြီးတဲ့နောက်ကိုယ်ဝန်ဖြတ်ချခွင့်ကိုပြန်လည်ရုပ်သိမ်းလိုက်ပြီး15ဘတ်သရေသားဖြတ်ချခွင့်ကိုတားမြစ်တဲ့ Mississippi ဥပဒေကိုကျင့်သုံးဖို့ပြင်ဆင်နေပါတယ်။ကွန်ဆာဗေးတီတရားသူကြီးချုပ်ဂျွန်ရောဘတ်ကတော့အမေရိကန်အနေနဲ့၎င်းရဲ့ရှင်သန်ကွက်စံချိန်စံညွှန်းကိုတရုတ်နဲ့မြောက်ကိုရီးယားတို့နီးတူကျင့်သုံးလာမှာကိုစိုးရိမ်ကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်။ဒုသမ္မတဟောင်းမိုက်ပန့်စ်ကလည်းအစောပိုင်းပြောကြားချက်တွေမှာအလားတူနှိုင်းယှဉ်မှုတွေကိုပြုလုပ်ခဲ့ပြီးတရားရုံးချုပ်အနေနဲ့အမေရိကန်ကိုအစွန်းရောက်အပြုတ်မှုကနေအနောက်တိုင်းပြည်သားတွေအတွေ့အမြင်စီကိုနောက်ပြန်ဆုတ်နိုင်ဖို့မျှော်လင့်ကြောင်းပြောကြားခဲ့ပါတယ်။အမှန်တော့အမေရိကန်ဟာတခြားကမ္ဘာနိုင်ငံများနဲ့စာရင်ကိုယ်ဝန်ဖြတ်ချခွင့်ကိုနောက်ကျပြီးမှခွင့်ပြုခဲ့တာဖြစ်ပေမဲ့တရုတ်နဲ့မြောက်ကိုရီးယားတို့နဲ့တဒန်းနဲ့တော့မဟုတ်ပါဘူး။မျိုးပွားခွင့်ဆိုင်ရာစင်တာရဲ့အဆိုအရကိုယ်ဝန်ဖြတ်ချခွင့်ပြုထားတဲ့နိုင်ငံပေါင်း68နိုင်ငံရှိပြီးအများစုက12ဘတ်အတွင်းဖြတ်ချခွင့်ကန့်သတ်ထားပါတယ်။အမေရိကန်ပြည်ထောင်စုဟာတရုတ်နဲ့အတူကိုယ်ဝန်ဖြတ်ချခွင့်ကိုနောက်ပိုင်းမှာခွင့်ပြုခဲ့တဲ့နိုင်ငံတရာစင်ကမှပါဝင်ပြီးဗြိတိန်၊ကနေဒါနဲ့ဩစတြေးလျတို့ပါဝင်ပါတယ်။ဒါပြင်နိုင်ငံအများစုဟာနောက်ပိုင်းမှာလူမှုရေးစီးပွားရေးနဲ့ကျန်းမာရေးဆိုင်ရာအကြောင်းပြချက်တွေနဲ့ကိုယ်ဝန်ဖြတ်ချဖို့ခွင့်ပြုခဲ့တာကြောင့်12ဘတ်ကိုယ်ဝန်ကန့်သတ်ချက်စံနှုန်းကပုံသေးမဖြစ်နိုင်ကြောင်းနဲ့လက်ရှိအနေအထားကိုဆက်လက်ထိန်းသိမ်းထားဖို့လိုလားကြောင်းဗိုလ်ဒူးနေကတရားရုံးချုပ်မှာပြောကြားခဲ့ပါတယ်။ကိုယ်ဝန်ဖြတ်ချခြင်းနဲ့ပတ်သက်ပြီးပြည်တွင်းမှာအငြင်းပွားမှုတွေပြင်းထန်လာတဲ့အမေရိကန်ပြည်ထောင်စုဟာအခြားကမ္ဘာနိုင်ငံတွေနဲ့မတူတဲ့လမ်းတစ်ခုစီကိုရှောက်လှမ်းနေပါတယ်။ကိုယ်ဝန်ဖြတ်ချခွင့်နဲ့ပတ်သက်ပြီးပြည်သူလူထုကရွှေတယ်မှာ85ရာခိုင်နှုန်း၊ဗြိတိန်မှာ65ရာခိုင်နှုန်း၊ပြင်သစ်မှာ64ရာခိုင်နှုန်းနဲ့အီတလီနဲ့စပိန်မှာ68ရာခိုင်နှုန်းအသီးသီးခွင့်ပြုတဲ့ညောင်းယုံကြည်ကြပြီးအလားတူယုံကြည်တဲ့အမေရိကန်ပြည်သူ42ရာခိုင်နှုန်းရှိတယ်လို့2021ခုနှစ်စက်တန်းအရသိရှိရပါတယ်။